third year, the last fourth year နော် so first year လေးဒီဘက်မှာနေရာလေးယူပေးပါအားလုံးပဲမင်္ဂလာပါကျမတို့ကတော့ပထမနှစ်ကျောင်းသူကျောင်းသားများပဲဖြစ်ပါတယ်ဒီနေ့မနက်မှာ Amy Forever ဆိုတဲ့ Advantage Union Philippines ကပြုလုပ်ထားတဲ့ဒီ charity အစီအစဉ်ကိုဒီနေ့မနက်မှာပါဝင်ပြီးတော့ဖျက်ဖြေသွားမှာဖြစ်ပါတယ်ဒီနေ့မှာရှင်မြိုင်ပထမဆုံးရှင်မြိုင်သွားမယ့်အသင်းကတော့ပထမနှစ်ကျောင်းသူများဖြစ်ပါတယ်ကျောင်းသူကျောင်းသားများပဲဖြစ်ပါတယ်ကျွန်တော်တို့စမ်းသစ်တီထွင်မိမိရွရွတက်တက်ကြွကြွနဲ့လှုပ်ရှားသွားမှာဆိုတော့ရှုမြင်ရမှာဖြစ်ပါတယ်လက်ခုပ်ဟောရတာပြရပါခင်ဗျာအတန်ချက်ပြီးရပါ And when you go to our left, you move to your right. Let's start with a push and bridge. And girls. Well done. We'll now move to set number 2. Keep moving. Listen to the rhythm. Move with the beat. Langodi အားပေးပါဦးEnjoy every moment. Chop.
ဆင့်ကိုရောက်ရှိလို့လာပါပြီကဲအားလုံးလက်ဖို့ဟောပါလေးပေးလိုက်ကြရအောင် Move with the ဟုတ်ပြီ kick and twist. ဟုတ်ပြီတက်တက်ကြွကြွဟုတ်ပြီမှုသွင်းတာ Arm twist. Top. Side. Keep moving. Expansion. Curls. Change side. Back. ဘာချက်ဟိုးပါအားရပါရဟုတ်ပြီ Turn.ကဲလက်ကိုလေးပြီးအားပေးကြပါဦးဟုတ်ပြီအခုကျွန်တော်တို့ရှေ့မောက်မှာ Four. ကျောင်းရေးလေ့ကျင့်ခန်းအပြည့်ပြိုင်ပွဲဝင်နေတဲ့အဖွဲ့ကတော့ပထမနေ့ကျောင်းသူကျောင်းသားများပဲဖြစ်ပါတယ် Listen to the rhythm. Move with the beat. Pull. Stretch. Laterals. လက်ကိုပြီးပါဟုတ်ပြီခင်ဗျာဒီညာနဲ့ပဲကျောင်းရေးလေ့ကျင့်ခန်းကိုရှင်းပြနေတာပဲဖြစ်ပါတယ် Maintain your arms overhead. လက်ကိုလွှဲရပါဘူးခေါင်းပေါ်ကနေပြီးတော့လက်ကိုလွှဲပါတဲ့ D. Chop. Go. Power. power အားလေးစိုက်ထားမယ်ဟာဟုတ်ပြီကျွန်တော်တော်သူကောင်းလားဒီပဲနော်တောင်ပေါ်မှာဆန်ထောင်းလာလို့မောင်းထောင်းလာလို့ဟုတ်ပြီဘာနဲ့ကျောင်းကျောင်းသားများရဲ့ရှင်ပြိုင်မှုပြီးတဲ့နောက်ပိုင်းမှာဒုတိယနေ့ကျောင်းကျောင်းသားများဆက်လက်ရှင်ပြိုင်မှာဖြစ်တဲ့အတွက်အစဉ်သင့်လုပ်ထားပြီးဖို့ဟောဒီပဲခံပါတယ် And reverse. Keep moving. We'll now proceed with the cooling down. ကဲလို့ဒီပါဦးနောက်ဆုံးဆိုရလာပါပြီခင်ဗျာဟုတ်ပြီနော်ပြန်လိုက်ပြီးတော့ Side.
ဒီကျင်ကလုပ်ပြီးတဲ့အခါမှာချက်ချင်းမရက်ဘဲနဲ့အဖေးဖေးလေးလေးကိုရှူသွင်းရှူထုတ်လုပ်ပြီးတော့နှလုံးလေးကိုပြန်လဲပြီးတော့နော်နေရာအမှန်ပြန်လဲဖြစ်သွားအောင် Blow. ဒီကျင်ကပြန်လဲ short ချရမှာဖြစ်ပါတယ် Balance. ဟုတ်ပြီ balance နော်ကိုလုံးရဲ့ထိမ့်သိမ့်တည်ငြိမ်မှုလေးပါပဲဟုတ်ပြီညာလက်လေးကိုဆမ်းမယ်ဘက်ချီလေးကိုကိုွေးမယ် And up. လက်ကိုပေါ်မြောက်မယ် To the side. အကျော်လေးကိုရှော့ထားမယ် Change. Slowly backward. ဟုတ်ပါတယ်ဗျာအကျော်လေးတွေကဘလောက်ပြော့ပြောင်းနေဆိုတာတွေ့ရပါဖြစ်ပါ Arm lock. ဟုတ်ပြီ Come on. ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီကျင်ငန်းကို Change. ဒီပြင်းထန်လုပ်ပြီးတဲ့နောက်ပိုင်းမှာလုံးနဲ့ရက်တံမှုမပြုလုပ်ဖိနဲ့ Elbow. ပြန်လေနှလုံးချွတ်သားမနာကျင်အောင် Change. ပြန်လေအချိုးလျှော့ပြီးတော့ပြုလုပ်ရတဲ့အနေအထားပဲဖြစ်ပါတယ် None. Okay, front. Don't forget that your knees should not go beyond your toes. And go. Breathe. Blow. အားလုံးလက်ကိုဟောကပေးရတာခင်ဗျာ Breathe it. ပထမနေ့ကျောင်းသားများရဲ့ aerobic exercise ပြန်ဝဲမှာဆိုလို့ရှိရင်တော့ Good job. ကောင်းတယ်ကျေးဇူးတင်ပါတယ်ဗျာကျေးဇူးတင်ပါတယ်နော် အင်မတန်မှစိတ်ဝင်စားစရာကောင်းတဲ့အချိန်ရောက်ပါပြီ။ကြိုးစားထုတ်မှုရဲ့ရလက်ကခဏလေးကြာရင်ပြရတော့မှာဖြစ်ပါတယ်။တတိယဆုကိုရရှိသွားတဲ့ဖွဲ့ကတော့ first year ဖြစ်ပါတယ်။ Okay တတိယဆုဖြစ်ပါတယ်။အဲ့လိုပါပြီ။နော်လက်ခုပ်တီးမယ်လက်ခုပ်တီးမယ်။ဟုတ်ပါပြီဒီမှာလည်းမုတ်တွေအများကြီးပဲနော်။ဒီကျေးဇူးအများကြီးတင်ပါတယ်။နော်ပါဝင်ရှင်ပြိုင်ပေးတယ်ကြိုးစားပေးတယ်ကောင်းကူတောင်းတများကိုလည်းအထူးပဲကျေးဇူးတင်ပါတယ်။မအားမလတ်တဲ့ကြားရနေနော်အချိန်ကြီးခိုးပြီးတော့ကျေးဇူးတင်ပါတယ်။ဟင် မဟုတ်လေကတော့တငယ်ချင်းတွေနဲ့ပြန်ရှင်းနော် တဲ့ငါလည်းပါလေ နော်အပေါ်စုများကိုချင်းမြင့်သွားပေးတဲ့ဆရာဦးစိုးမုံစိုးလည်းထူးပဲကျေးဇူးတင်ပါတယ်။